Okay, Alome. Mingalaba, Tamiskani Julo Bari. Dini video ma pyo mae kaung ga Drax The Destroyer phit par de. MCU ma Guardians of the Galaxy ma mari ga mu yin phit de comic origin rine tot tot le twi phi phi maysat la ra ko twi ya par de. Drax ga le alo be tot tot kwe pya par de. MCU ma tu ga Joda sit sit ta kaung so be mae comic the ma ro Drax The Destroyer ye lo ma phit la kin ga ta man lu da de yaw ba. Thanos ko twi ya tin chain tha ma sai mae a yee kon hwa bo atat shin ni de kaung le phit par de. Tin sa pyo da ma hoh paw. Tagae ko Thanos ko tat pho tuk khu de atwa atat shin ni da ba.Ludabuama, Ada Samson Douglas Locobi, ancient me boys at the Upipare. Tuma, Evet Locores and Nidene, Heda Locore, the Milady Alshibare. Tane Adaga, Tumidazune, do come on Niroma, Metitanji Danuska, spaceship doesn't a cababo was in Lavare. Arago, Ada Romidazuga with Abare. Danuska, Tularago, Paduma Matisse Genedra, Tati Powder and Ada Ruta Paris, Ilaregago, Piacibi Bare. Gamma Palare Lure, a conte be attended, Danuska Sejina Dobby, too low to sell a barre.ဒါပေမဲ့ Thanos မတိလိုက်တာကသူ့ရဲ့မွေးတဖခင်ကြီးမန်တော်ဟာသူ့လောက်ရတွေကိုစောင့်ကြည့်နေခဲ့တယ်ဆိုတာပါ။ကားပေါ်ကလူတွေထဲမှာဟက်တာလေးကမတည်သေးတာကိုမန်တော်ကတွေ့သွားလို့ Titan ဂျိုကြီးပေါ်ခေါ်သွားပြီးပြုစုပျိုးထောင်ပေးခဲ့ပါတယ်။ Titan ဆိုတာ Thanos ရဲ့မိခင်ဂျိုဖြစ်ပါတယ်။နောက်ပြီးမန်တော်ကသူ့သား Thanos ထိမ့်မနိုင်သင့်မရဖြစ်တော့မယ်ဆိုတာကိုလည်းကြိုမြင်ခဲ့ပါတယ်။အဲဒါကြောင့် Thanos ကိုတားနိုင်တဲ့တစုံတစ်ခုကိုဖန်တီးဖို့တိတ်တိတ်လေးစီစဉ်ခဲ့ပါတယ်။ Titan ဂျိုကခေါင်းဆောင်လည်းဖြစ်သူ့အဖေလည်းဖြစ်တဲ့ Chronos နဲ့အတူပူပေါင်းပြီးအာသာရဲ့ Astro Phone ကိုသူ့ body ကနေထွက်အံဆဲဆဲမှာအမိအရာဖန်ယူထားလိုက်ပါတယ်။ဆိုလိုတာကတော့လုံးဝတည်တယ်လို့မဖြစ်သေးတဲ့အခြေအနေရောက်ခါသာဝိညာဉ်ကခန္ဓာကိုယ်ကနေထွက်သွားတော့မဲ့ကာလမှာဝိညာဉ်ကိုဖန်ယူထားလိုက်တာပါ။နောက်ပြီးအတ္တရဲ့မျိုးစီလွာကနေပဲလူသားလူမျိုး body တစ်ခုလုပ်ပြီးအဲ့ body တဲ့အာသာရဲ့ဝိညာဉ်ကိုထည့်လိုက်ပါတယ်။ Thanos ကိုရင်ဆိုင်နိုင်မဲ့ superhuman power တွေကိုလည်းတစ်ခါတည်းထည့်ပေးလိုက်ပါတယ်။အဲ့လိုနဲ့ Drax The Destroyer ဆိုတဲ့ artificial being တစ်ကောင်ထွက်ပေါ်လာခဲ့ပါတယ်။သူကသန်းနိုစ်ကိုဖျက်ဆီးရမယ်ဆိုတဲ့ရည်ရွယ်ချက်တစ်ခုတည်းနဲ့မွေးဖွားလာတာဖြစ်ပါတယ်။အတိတ်ဘဝကမှတ်ဉာဏ်တွေကိုလည်းသန်းနိုစ်ရဲ့အဖေကပိတ်ထားပါတယ်။ဒါပေမဲ့သူ့ရဲ့တစ်ခုတည်းသောဘဝကြီးမှန်ချက်ကအကြောင်းမျိုးမျိုးကြောင့်မအောင်မြင်ခဲ့ပါဘူး။သနားပွဲကောင်းပါတယ်။သန်းနိုစ်ရဲ့ plan အမျိုးမျိုးကိုဖျက်ဆီးသွားအောင်အကြိမ်ကြိမ်လုပ်နိုင်ခဲ့ပေမဲ့သန်းနိုစ်ကိုတော့မတန်နိုင်ခဲ့ပါဘူး။နောက်ပိုင်းမှာ Iron Man နဲ့တွေ့ငွေချင်းဖြစ် Avenger နဲ့အဖွဲ့ကြပြီးသန်းနိုစ်ကိုတူတူဝိုင်းဖြုတ်ကြပါတယ်။အဲ့မှာ Captain Marvel ကသန်းနိုစ်ကိုတန်နိုင်လိုက်ပါတယ်။Drax ကများမရှိမရှိမဲ့တခုတည်းဖြစ်တဲ့သူ့ဘဝရဲ့ရည်ရွယ်ချက်ကလုံးဝပျောက်ဆုံးသွားခဲ့ရပါတယ်။အဲ့လိုဖြစ်တာဒီတစ်ခါပဲလည်းမဟုတ်ပါဘူး။နောက်တစ်ခါထပ်ဖြစ်ပါသေးတယ်။ Thanos ကိုသူ့မရှိတုံးတက်လိုက်လို့ဆိုပြီး Captain Marvel နဲ့ထားချပါတယ်။ဒါပေမဲ့ Captain Marvel ကသူ့ထပ်ပေါ်ကျန်ပါတယ်။အဲ့ကနေတခါ Thanos ကိုပြန်ရှင်အောင်လုပ်ထားတဲ့ဂျိုတစ်ခုအကြောင်းသိသွားတာကြောင့်လိုက်ရှာပြန်ပါသေးတယ်။ကံကောင်းသွားပဲအဲ့တဲ့တင်းကအမှန်ဖြစ်သလို Thanos ကိုအရှင်လက်လက်ကြီးမြင်လိုက်ရပါတယ်။ဒါပေမဲ့သူ့မေ့မျောနေတော့ Avenger နဲ့ Captain Marvel က Thanos ကိုထပ်တက်လိုက်ပြန်ပါတယ်။ရည်ရွယ်ချက်လေးတစ်ခုနဲ့မွေးလာတာတော့မှအဲ့တစ်ခုကခဏခဏဖြည့်ဆည်းခံနေရပါတယ်။ Drax ကများတော်တော်လေးတနာစရာကောင်းပါတယ်။မိသားစုလေးနဲ့အေးအေးချမ်းချမ်းနေတော့အသက်ခံရတယ်။သေတော့လည်းမအေးချမ်းပဲပြန်ရှင်အောင်လုပ်တာခံရတယ်။စိုးရှိပေမဲ့ဂျိုသားတစ်ကောင်ကိုတတ်ဖို့ဆိုတဲ့စိတ်တစ်ခုကိုပဲသူခံစားနိုင်ပါတယ်။စဉ်းစားကြည့်လိုက်ရင် Drax The Destroyer ရဲ့ဘဝကနည်းနည်းလေးမှပျော်စရာမကောင်းပါဘူး။ဖွာဖဲတစ်ခုတော့ရှိပါတယ်။ Thanos ကိုတတ်ဖို့သူသုံးခဲ့တဲ့စွမ်းအားတွေခွန်အားတွေဟာသူတကယ်လုံနိုင်တာရဲ့အဖျားတတားလေးပဲရှိတယ်လို့သိရပါတယ်။ဖန်တီးတဲ့ကောင်ကလည်း Thanos ကိုဖြုတ်ဖို့ရည်ရွယ်ချက်နဲ့ဆိုတော့ Thanos ကကြောက်အောင်ပဲဖန်တီးမှာပါမမြင်ရသေးပေမဲ့ဒီအချက်ကဖြစ်နိုင်ပါတယ်ဆိုတော့သူ့အကြောင်းကဒီလောက်ပါပဲ Guardians of the Galaxy တွေက MCU မှာအချိန်တစ်ခုထိအနားယူနေကြအောင်မှဖြစ်လို့အဖွဲ့တစ်ခုအနေနဲ့ပြန်မြင်ရဖို့ကမဖြစ်နိုင်တော့ပါပဲဒါပေမဲ့ Drax အပါအဝင်မူရင်း Guardian တွေကိုအလွမ်းပြေကြည့်နိုင်ဖို့အတွက် The Mist က Guardians of the Galaxy Animated Series ကိုဘာသာပြန်တင်ဆက်ပေးထားပါတယ်အလွမ်းပြေဆိုလို့ဒီ Series ကအသာပြေုံလေးပဲမဟုတ်ပါဘူး Space Character တွေအများကြီးဝေဝေဆာဆာပါတာမို့တကယ်ကြည့်လို့ကောင်းပါတယ်စီစဉ်3ခု89ပိုင်းပါတဲ့ဒီ series ကို3500ထဲနဲ့ Telegram မှာမမလာဝင်ပြကြည့်နိုင်ပြီဖြစ်ပါတယ်။ဒီ series အပြင် DC Animated Series တွေမှာဆို Superman, Green Lantern, Teen Titans, Young Justice, Marvel မှာဆို Spider-Man, Wolverine and the X-Men နဲ့ The Avengers Earth's Mightiest Heroes တွေလည်းမြန်မာစာတန်းထုတ်နေအစားအဆုံးရှိပါတယ်။မမဝင်ကျင်နေဆိုရင်တော့ description နဲ့ comment မှာ Telegram link နေရှိပါတယ်။ဒီနေ့ဖို့ Adios